အားလုံးပဲမင်္ဂလာပါကဘာပေါ်ရှိထိတ်တန့်တက္ကသိုလ်ဆေးကုအကြောင်းဗီဒီယိုကိုနားရောက်အားပေးရန်ကြိုဆိုပါတယ်ဒီနေ့ရဲ့ဗီဒီယိုမှာကျွန်တော်တို့ကဘာပေါ်ရှိအကောင်းဆုံးတက္ကသိုလ်များကိုမိတ်ဆက်ပြီးဒီတက္ကသိုလ်များရဲ့လက္ခဏာများနဲ့အားသာချက်များကိုရှင်းပြသွားပါမယ်ဒီနေ့ကဘာပေါ်မှာထူးချွန်တဲ့တက္ကသိုလ်များစွာရှိပြီးကဘာထိတ်တန့်တက္ကသိုလ်ဆေးကုဟာပညာရဲ့နယ်ပယ်မှာနာမည်ကောင်းရနေပါတယ်ဒီတက္ကသိုလ်များကထူးချွန်တဲ့ပညာရေးဆန်တုံးများတာမကကြွယ်ဝတဲ့သုတေသန project များနဲ့ပညာရေးဆိုင်ရာအောင်မြင်မှုများလည်းရှိပါတယ်ဒီဗီဒီယိုမှာကဘာပေါ်ရှိထိတ်တန့်တက္ကသိုလ်ဆေးကုကိုမိတ်ဆက်ပေးမှာဖြစ်ပြီးဒီထိတ်တန့်တက္ကသိုလ်များရဲ့အတားချက်များနဲ့လက္ခဏာများကိုမိတ်ဆက်တည်ပြသွားပါမယ်ဒါဆိုဆက်လိုက်ရအောင်ပါခင်ဗျာရှီကာဂိုတက္ကသိုလ်ชิคาโกอิลลินอยมาติရှိတဲ့တက္ကသိုလ်တစ်ခုဖြစ်ပါတယ်။ကမ္ဘာထိပ်တန်းပုဂ္ဂလိကသုတေသနတက္ကသိုလ်ชิคาโกတက္ကသိုလ်ကအမေရိကန်ပြည်ထောင်စုမှာအကျော်ကြားဆုံးတက္ကသိုလ်များထဲမှတစ်ခုဖြစ်ပါတယ်။ကမ္ဘာအနှံ့ชิคาโกတက္ကသိုလ်သည်လန်ဒန်၊ပေကျင်း၊ဟောင်ကောင်၊စင်ကာပူနဲ့ဒေးလီလိုနေရာမျိုးမှာဗဟုအဖွဲ့အစည်းများသို့မဟုတ်ကျောင်းဝင်းများရှိပါတယ်။ชิคาโกတက္ကသိုလ်သည်ဥပဒေနဲ့စီးပွားရေးရဲ့အစချီတဲ့တက္ကသိုလ်ဖြစ်ပါတယ်။စီးပွားရေးလူမှုဗေဒဥပဒေမနုဿဗေဒစသဖြင့်ကမ္ဘာပေါ်မှာအရေးကြီးဆုံးသုတေသနနဲ့သင်ကြားရေးစင်တာများထဲမှတစ်ခုဖြစ်ပါတယ်။ကျောင်းသား16,000ခန့်ရှိပြီးအဓိကအဖြစ်လူမှုရေးသိပ္ပံ၊သဘာဝသိပ္ပံနဲ့လူသားပညာရဲ့များကိုသင်ယူကြပါတယ်။ဒီဆူရဲ့ factory ဤပညာတက္ကသိုလ်တစ်ခုအနက်မှတစ်ခုဖြစ်ပါတယ်ဇူရင်မှာဂျာမန်စကားပြောဧရိယာမှာတစ်ခုနောက်တစ်ခုကတော့ပြင်သစ်စကားပြောဧရိယာမှာရှိတဲ့ဖြစ်ပါတယ်အဲဆူရဲ့ကကမ္ဘာပေါ်မှာအကျော်ကြားဆုံးဤပညာတက္ကသိုလ်များထဲမှတစ်ခုဖြစ်ပါတယ်ဒင်းဒီဥရောပရှိနံပါတ်1ကျောင်းဆိုတဲ့ကုန်တည်နဲ့ကြော်ကြပါတယ်သင်ကြားရေးနဲ့သုတေသနနယ်ပယ်များမှာဗိတုကာအင်ဂျင်နီယာသင်္ချာသဘာဝသိပ္ပံလူမှုရေးသိပ္ပံနဲ့စီမံခန့်ခွဲမှုပညာရဲ့များပါဝင်ပါတယ်UCLD အင်္ဂလန်နိုင်ငံလန်ဒန်မှာတည်ရှိတဲ့အစိုးရသုတေသနတက္ကသိုလ်ဖြစ်ပါတယ် UCL ကအင်္ဂလန်မှာတတိယမြောက်ရှေ့အကြဆုံးအဆင့်မြင့်ပညာရေးအဖွဲ့အစည်းတစ်ခုဖြစ်ပါတယ်အဆိုပါကောလိပ်ကိုမူလက1826ခုနှစ်မှာသောမတ်စကမ်ဘယ်နဲ့ဟင်နရီတို့တည်ထောင်ခဲ့ပါတယ်ဘရုံးကိုလန်ဒန်တက္ကသိုလ်အမည်ဖြင့်တည်ထောင်ခဲ့ပြီးလန်ဒန်မြို့မှာအဆင့်မြင့်တည်ယူမှုရဲ့ပထမဆုံးသောအကြောင်းတော်ဖြစ်ပါတယ်ပြီးတော့ UK မှာအကြောင်းသားများကြားမှမရွေးဘာသာရေးနောက်ခံကိုဂရုစိုက်တဲ့ပထမဆုံးသောလောကီတက္ကသိုလ်ဖြစ်ပါတယ် UCL မှာပညာရေးကောလိပ်ဆက်တစ်ခုရှိပါတယ်သူ့မှာပညာရေးဌာနနဲ့သုတေသနဌာနတရားကျော်ရှိပါတယ်သူ့ရဲ့အဓိကကျောင်းဝင်းကလန်ဒန်အလဲပိုင်း Bloomsbury မှာတည်ရှိပါတယ်ဩစတြေးလျနေကာတာမှာတည်ရှိတဲ့ဂျူလူကျောင်းဝင်းတစ်ခုလည်းရှိပါတယ်လန်ဒန်တက္ကသိုလ်ကောလိပ်ဟာ UK ရှိအဝင်ရခက်ခဲဆုံးနဲ့ထိပ်တန်းတက္ကသိုလ်များထဲမှာတစ်ခုဖြစ်ပါတယ်လန်ဒန်အင်ပါယာကောလိပ်ဒီအင်္ဂလန်နိုင်ငံလန်ဒန်မှာတည်ရှိတဲ့အစိုးရသုတေသနတက္ကသိုလ်ဖြစ်ပါတယ်။အဓိကမှာသိပ္ပံအင်ဂျင်နီယာပိုလီမီပညာ၊စီးပွားရေးနဲ့ဆေးဘက်ဆိုင်ရာစသည်တို့တင်ကြားတဲ့တက္ကသိုလ်ဖြစ်ပါတယ်။ကျောင်းသား18,000ခန့်ရှိပါတယ်။ UK မှာဝင်ပွင့်ရဖို့အခက်အခဲဆုံးတက္ကသိုလ်တွေထဲကတစ်ခုလည်းဖြစ်ပါတယ်။1900ခုနှစ်မှာအင်ပါယာကောလိပ်ကိုတော်ဝင်ချာတာအောက်မှာတည်ထောင်ခဲ့ပြီးအင်ပါယာကောလိပ်ရဲ့အဓိကကျောင်းဝင်းကလန်ဒန်အလဲပိုင်းဆောက်ကန်စင်တာမှာတည်ရှိပါတယ်။ကဲထက်ကူ1890ခုနှစ်မှာတည်ထောင်ခဲ့ပြီးအစာဒီနာကယ်လီဖိုးနီးယားမှာတည်ရှိပါတယ်။ယင်းဒီသိပ္ပံနဲ့ဤပညာဆိုင်ရာသုတေသနများကိုအဓိကထားတဲ့ပုဂ္ဂလိကတက္ကသိုလ်တစ်ခုဖြစ်ပါတယ်။ကျောင်းရဲ့သုတေသနရလဒ်များသည်နယ်ပယ်များစွာမှာကမ္ဘာကောင်းဆောင်များဖြစ်ပါတယ်။သိပ္ပံအင်ဂျင်နီယာကွန်ပျူတာသိပ္ပံနဲ့အခြားနယ်ပယ်များမှာကြော်ကြားတဲ့ကုန်သတင်းနဲ့ပြည့်ဝပါတယ်။သိပ္ပံအင်ဂျင်နီယာသိပ္ပံနဲ့အသုံးချသိပ္ပံနယ်ပယ်များကိုအဓိကထားပါတယ်။ဒီဒီနိုဘယ်ဆုရှင်များနဲ့ဖီယော့ဖ်မီလိုဆုရရှိသူများအတွက်အထူးထိတ်နေရလေဖြစ်ပါတယ်။ကျောင်းရဲ့စည်ရင်သွင်းမှုမှာအလွန်နဲ့ပါပြီးနှစ်စဉ်ကျောင်းသား2200ခန့်သာလက်ခံကြောင်းလက်ခံမှုနှုန်းက6.4%ခန့်လုံးပဲရှိပါတယ်။ဒါပေမဲ့ဒီကျောင်းသားအများစုဟာကမ္ဘာတဝန်းကထိတ်တန့်ကျောင်းသားတွေပါ။ကျောင်းရဲ့ကျောင်းသားဟောင်းများထဲမှာနိုဘယ်ဆုရှင်39ဦးရှိပါတယ်။ဟာဗတ်တက္ကသိုလ်သည်အမေရိကန်နိုင်ငံမဆာချူးဆက်ပြည်နယ်ကမ်ဘရစ်ဂျ်မှာတည်ရှိပါတယ်။ဟာဗတ်တက္ကသိုလ်သည်ပုဂ္ဂလိကသုတေသနတက္ကသိုလ်ဖြစ်ပြီးကမ္ဘာပေါ်မှာအကျော်ကြားဆုံးတက္ကသိုလ်များထဲမှတစ်ခုဖြစ်ပါတယ်။ဟာဗတ်တက္ကသိုလ်သည်အမေရိကန်ပြည်ထောင်စုမှာမြင့်မားတဲ့သင်ယူမှု၏ရှေ့အကျဆုံးတက္ကသိုလ်များထဲမှတစ်ခုဖြစ်ပါတယ်။1636ခုနှစ်မှာတည်ထောင်ခဲ့ပြီးဟ
အာဖတ်တက်တတို့မှာလူသားပညာလူမှုရေးသိပ္ပံစီးပွားရေးဥပဒေစီပြည်သူ့ကျမ်းမာရေးနဲ့သိပ္ပံပညာကဲ့သို့နယ်ပယ်အသီးသီးမှာထူးချွန်တဲ့နာမည်ကောင်းရရှိထားပါတယ်။ကမ္ဘာပေါ်ရှိတက္ကသိုလ်ဝင်ဖို့အခက်အခဲဆုံးတက္ကသိုလ်များထဲမှတစ်ခုဖြစ်ပါတယ်။ကျောင်းသား2000ခန့်ရှိပါကဘာပေါ်ရှိထိပ်တန်းတက္ကသိုလ်များစီးရင်ထဲမှာစင်ဆက်မပြတ်အဆင့်တက်မှတ်ထားပါတယ်။ဟာဗတ်တက္ကသိုလ်ရဲ့ထင်ရှားတဲ့ကျောင်းသားဟောင်းများမှာအမေရိကန်သမ္မတ10ဦး၊နိုဘယ်ဆုရှင်160ဦးနဲ့မြို့သားသိပ္ပံဆုပစ္စည်း18ခုရရှိခဲ့ပါတယ်။ဟာဗတ်တက္ကသိုလ်ရဲ့ပညာရေးအရေးတွေးဟာကမ္ဘာတဝန်းမှာမြင့်မားတဲ့ဂုဏ်သတင်းရှိပါတယ်။ဩစတြေးလျတက္ကသိုလ်သည်အင်္ဂလန်အရှေ့တောင်ပိုင်းဩစတြေးလျရှိုင်းယားအောက်ဆက်ကိုမှတည်ရှိပြီးယင်းဒီကမ္ဘာပေါ်မှာအကျော်ကြားဆုံးတက္ကသိုလ်များထဲမှတစ်ခုဖြစ်ပါတယ်။အကြောင်းရင်းသင်ကြားမှုနဲ့သုတေသနကူးမှုတွေမှာတဘာဝသိက္ခာလူသားပညာလူမှုရေးသိပ္ပံနဲ့အခြားသောပညာရပ်များပါဝင်ပြီးကမ္ဘာအဆင့်မီပညာရေးအဆင့်နဲ့အဆင့်မြင့်စရာများရှိပါတယ်။ဩစတြေးလျတက္ကသိုလ်ကို12ရာစုမှာစတင်တည်ထောင်ခဲ့ပြီး UK ရှိရှေးကျဆုံးတက္ကသိုလ်များထဲမှတစ်ခုဖြစ်ပါတယ်။ကျောင်းသား2000ကျော်ရှိပါ။အဲ့ဒီထဲကထက်ဝက်နီးပါးဟာဘွဲ့ရကျောင်းသားများဖြစ်ပါတယ်။ဩစတြေးလျတက္ကသိုလ်သည်နှစ်ပေါင်းရာနှစ်ချီကျော်ကြာခဲ့တဲ့ကျောင်းသားဟောင်းများ၊ဒီတင်ဝင်ကြီးချုပ်26ဦးနဲ့နိုဘယ်ဆုရှင်60ပါဝင်ပါတယ်။တန်ဘိုတက္ကသိုလ်သည်ဆီလီကွန်တောင်ကြားရဲ့ဘူမှာတည်ရှိပြီးဖာလိုအောက်တူကယ်လီဖိုးနီးယားစတန်ဘိုမြို့မှာဖြစ်ပါတယ်။စတန်ဘိုတက္ကသိုလ်သည်ကမ္ဘာပေါ်မှာထိပ်တန်းပုဂ္ဂလိကသုတေသနတက္ကသိုလ်တစ်ခုဖြစ်ပါတယ်။စတန်ဘိုတက္ကသိုလ်ဟာလုပ်ငန်းတစ်ခုစတင်ပြီးထွန်းမှုနဲ့စမ်းသစ်တီထွန်းမှုအပေါ်အလေးပေးဆောင်ရွက်ပါတယ်။ကွန်ပျူတာသိပ္ပံအင်ဂျင်နီယာနဲ့စီးပွားရေးစတဲ့အဓိကဘာသာရပ်များဖြစ်ပြီးသိပ္ပံအင်ဂျင်နီယာနဲ့စီးပွားရေးစသည့်နယ်ပယ်များမှာဒီရဲ့ဥဆောင်မှုဖြင့်လူသိများပါတယ်။စတန်ဘိုတက္ကသိုလ်သည်ကမ္ဘာပေါ်မှာအနှံ့ဆုံးကျောင်းများထဲမှတစ်ခုဖြစ်လူသိများပါတယ်။ယင်းသည်စမ်းသစ်တီထွန်းတဲ့သုတေသနပြုမှုနဲ့ထူးထူးတဲ့ပညာရေးအရေးတွေးအတွက်ကမ္ဘာလုံးဆိုင်ရာကုန်သတင်းရှိပါတယ်။ကျောင်းရဲ့ကျောင်းသားဟောင်းများထဲမှလူပဲဆုရှင်30နဲ့အမျိုးသားသိပ္ပံဆုပစ္စည်း18ခုရရှိကြပါတယ်။အင်္ဂလန်အရှေ့ပိုင်းကမ်ဘရစ်မှာတည်ရှိတဲ့အစိုးရသုတေသနတက္ကသိုလ်ဖြစ်ပါတယ်။အဆိုပါတက္ကသိုလ်မှာကောလိပ်30တခုနဲ့ဖွဲ့စည်းထားပါတယ်။ကျောင်းသားဥယျာဉ်မှာ1000ခန့်ရှိပါတယ်။သိပ္ပံအင်ဂျင်နီယာနဲ့သင်္ချာစတဲ့ဘာသာရပ်များအဓိကဘာသာရပ်များဖြစ်ပါတယ်။ UK Cambridge တက္ကသိုလ်နဲ့ Oxford တက္ကသိုလ်ကမ္ဘာထိပ်တန်းအဆင့်ဒုတိယနဲ့စတုထအတီးတီးရှိကြပါတယ်။ Cambridge တက္ကသိုလ်က1209ခုနှစ်မှာစတင်တည်ထောင်ခဲ့ပြီးUK ရဲ့ရှေးကျဆုံးအဆင့်မြင့်တက္ကသိုလ်များထဲမှတစ်ခုဖြစ်ပါတယ်။ Oxford တက္ကသိုလ်က1996ခုနှစ်မှာစတင်တည်ထောင်ခဲ့ပြီးအင်္ဂလန်တောင်ဘက် Oxford မြို့မှာတည်ရှိပါတယ်။တက္ကသိုလ်နှစ်ခုစလုံးဟာသူတို့ရဲ့ထူးချွန်တဲ့လူသားပညာရဲ့ကြောင့်လူသိများပြီးလူမှုရေးသိပ္ပံ၊သဘာဝသိပ္ပံနဲ့အင်ဂျင်နီယာပညာရဲ့များလို့ပညာရဲ့များကကမ္ဘာကျော်ကြားကြပါတယ်။မက်ဆာချူးဆက်နည်းပညာတက္ကသိုလ်အမေရိကန်နိုင်ငံမက်ဆာချူးဆက်ပြည်နယ်ကမ်ဘရစ်မှာတည်ရှိပါတယ်။မက်ဆာချူးဆက်နည်းပညာတက္ကသိုလ်သည်ကမ္ဘာပေါ်မှာထိပ်တန်းနည်းပညာသုတေသနတက္ကသိုလ်တစ်ခုဖြစ်ပြီးမက်ဆာချူးဆက်နည်းပညာတက္ကသိုလ်သည်သိပ္ပံအင်ဂျင်နီယာလူသားပညာ၊ကွန်ပျူတာသိပ္ပံနဲ့သဘာဝသိပ္ပံပရိုဂရမ်များအတွက်လူသိများပါတယ်။အထူးသဖြင့်လူမှုရေးသိပ္ပံနဲ့အခြားနယ်ပယ်များမှာအောင်မြင်မှုများစွာရရှိခဲ့ပါတယ်။သိပ္ပံနဲ့နည်းပညာစမ်းသစ်တည်ထွင်မှုကကမ္ဘာပေါ်မှာမြင့်မားတဲ့ဂုဏ်သုကိုရရှိပါတယ်။မက်ဆာချူးဆက်နည်းပညာတက္ကသိုလ်မှာကျောင်းသား1000ခန့်ရှိပြီးလက်ခံမှုနှုန်းက 8.3% ခန့်နှုန်းသာရှိပါတယ်။ကျောင်းရဲ့ကျောင်းသားဟောင်းများထဲမှာနိုဘယ်ဆုရှင်95ဦး၊အမျိုးသားသိပ္ပံဆုပစ္စည်း58ခုလက်ခံရရှိထားပါတယ်။ကမ္ဘာထိပ်တန်းတက္ကသိုလ်10ခုစီးရင်ကိုဒီမှာပဲညီကုန်းချုပ်လိုက်ပါမယ်။ကောလိပ်ကိုစတင်တက်ရတော့မယ့်အထက်တန်းကျောင်းသားကျောင်းသူများဒါမှမဟုတ်ကျောင်းပြန်တက်ဖို့စဉ်းစားနေတဲ့လက်ရှိလုပ်ငန်းခွင်မှဝန်ထမ်းများသိပညာရေးနဲ့ပုံကိုယ်ရေးတိုးတက်မှုအတွက်အကောင်းဆုံးအခွင့်အရေးကိုလေ့လာသုံးသပ်နိုင်ပါစေ။ကျေးဇူးတင်ပါတယ်